ဆွေတီနန်းဘော်ဒီလိုရှင်လေးကိုအင်းနီယာမှာဘသူတွေတဲ့တုံတုံလူတိုင်းကိုဆွေးဆောင်နေမှာပါဆွေတီနန်းဘော်မြမဘော်သဘောဤသူ25တန်းစာအတွက်ကိုဗစ်ရောဂါကာကွယ်ဆေးဝယ်ယူဖို့မြန်မာနိုင်ငံကအဖွဲ့တစ်ဖွဲ့ဟာအိန္ဒိယနိုင်ငံမှာရောက်ရှိနေပြီးလာမယ့်သတင်းတစ်ပတ်အတွင်းကာကွယ်ဆေးဝယ်ယူရေးနဲ့ပတ်သက်ပြီးပုံမှန်တိတိကျကျသိနိုင်မှာဖြစ်တယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကပြောပါတယ်ကျွန်တော်တို့အနေနဲ့အခုဆိုလို့ရှိရင်အဓိကဥတည်နေတာကတော့ကာကွယ်ဆေးပေါ့နော်ကာကွယ်ဆေးကိုလူ25သန်းအတွက်ဝယ်ယူဖို့အတွက်အခုကျွန်တော်တို့အဖွဲ့တစ်ခုကအိန္ဒိယနိုင်ငံမှာရောက်နေပါတယ်ဒီကာကွယ်ဆေးဝယ်ယူရေးကိစ္စတွေနဲ့ပတ်သက်လို့ဆိုလို့ရှိရင်နောက်တစ်ပတ်လောက်အတွင်းမှာတိတိကျကျပို့ပြီးတော့သိရပါလိမ့်မယ်ဒီဇင်ဘာလ24ရက်နေ့ညကကိုဗစ် -19 ရောဂါဖြစ်ပွားမှုနောက်ဆုံးအခြေအနေနဲ့ဆက်လင်းပြီးပြည်သူတို့အစီရင်ခံတင်ပြတဲ့မိန့်ခွန်းမှာအခုလိုထည့်သွင်းပြောကြားခဲ့တာပါကာကွယ်ဆေးဝယ်ယူဖို့လက်မှတ်ထိုးပြီးအစဉ်အသင့်ဖြစ်ချိန်မှာစီထိုးမဲ့အစီအစဉ်တွေကိုစတင်နိုင်ရေးအတွက်စီစဉ်ထားပြီးဖြစ်ပြီးရှင်းလင်းကကျန်းမာရေးဝန်ထမ်းတွေကိုပထမဦးစားပေးကာအစဉ်အဆက်ထုတ်နှံပေးတော့မှာဖြစ်တယ်လို့လည်းဒေါ်အောင်ဆန်းစုကြည်ကထည့်သွင်းပြောကြားခဲ့ပါတယ်။အိန္ဒိယနိုင်ငံရှိ Serum Institute of India ထံကနေကိုဗစ်ကာကွယ်ဆေးဝယ်ယူရေးသဘောတူညီချက်ကိုဒီဇင်ဘာလ24ရက်နေ့ကမြန်မာအစိုးရနဲ့အိန္ဒိယအစိုးရကြားလက်မှတ်ရေးထိုးခဲ့တယ်လို့လည်း New Delhi ရှိအိန္ဒိယနိုင်ငံဆိုင်ရာမြန်မာသံရုံးကသတင်းထုတ်ပြန်ထားပါတယ်။ Serum Institute of India ကအိန္ဒိယနိုင်ငံပူနေမြို့အခြေဆိုင်ကိုခန္ဓာခုခံအားဆိုင်ရာဇီဝဗေဒဆေးဝါးတွေထုတ်လုပ်တဲ့စက်ရုံတစ်ခုလည်းဖြစ်ပါတယ်။ကာကွယ်ဆေးရောက်ရှိဖို့ဟာလာပိုင်းနဲ့ချီကြာမြင့်နိုင်တယ်လို့ရောက်ရှိပြီးနောက်ပိုင်းတနိုင်ငံလုံးကိုထိုးနှံပြီးစီးနိုင်ရေးကလည်းကာလကြာမြင့်အောင်မှာဖြစ်တာကြောင့်ဂျားကာလာမှာပြည်သူလူထုအနေနဲ့ယောဂကုသမခံရစေဖို့တတိပြုစီလိုတယ်လို့လည်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကပြောပါတယ်။ပန်းတိုင်မြင်ရတဲ့အချိန်မှာမှခလုတ်တိုက်တာမဖြစ်စေချင်ပါဘူး။ဒီကြားထဲမှာယောဂမကုသအောင်လို့ကိုယ့်ရှိရတဲ့လူများမကုသအောင်လို့လူများရှိရတဲ့ကိုယ်မကုသအောင်လို့တတိနဲ့နေကြပါလို့ကျွန်မထပ်လောင်းပြီးတော့မြစ်တက်ရခိုင်ကြပါတယ်။ပါပလေဆိုတော့အခုစပြီးတော့လည်းနည်းနည်းတော့ကြာလာပြီနည်းနည်းတော့ကြာလာပြီဆိုတော့များများကြာလာအောင်လို့ကျွန်မတို့လုပ်ရမယ်ဆက်ပြီးတော့ကြာရမယ်အားလုံးခါတဲ့ပျောက်ကင်းသွားအောင်လို့ကျွန်မတို့ကြိုးစားရမယ်နောက်ပြီးကာကွယ်ဆေးနဲ့တစ်ဖက်ကထိမ့်သွားမယ်ဆိုလို့ရှိရင်ကျွန်မတို့နိုင်ငံအနေနဲ့ပုံမှန်ပြန်ပြီးတော့လည်ပတ်လို့ရမှာပါအခုစီစဉ်ဟာအိန္ဒိယနိုင်ငံနဲ့နိုင်ငံဆွေးနွေးညှိနှိုင်းကဝယ်ယူခြင်းဖြစ်ပြီးအခြားနည်းလမ်းတွေနဲ့လည်းကာကွယ်ဆေးရရှိနိုင်ဖို့အစိုးရကကြိုးပမ်းလျက်ရှိပါတယ်မြန်မာနိုင်ငံအပါအဝင်ဖွံ့ဖြိုးဆဲနိုင်ငံတွေကိုထောက်ပံ့မှုရှိနေတဲ့ COVID Facility ထံကနေကာကွယ်ဆေးကိုလည်း2021ခုနှစ်အစပိုင်းကနေနှစ်မကုန်ခင်အတွင်းနှစ်ကြိမ်ခွဲကနိုင်ငံလူဦးရေရဲ့20ရာခိုင်နှုန်းအတွက်ရရှိနိုင်မယ်လို့လည်းမြန်မာနိုင်ငံအနေနဲ့မျှော်မှန်းထားတယ်လို့သိရပါတယ်။ COVID ဖွဲ့မှာတော့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကာကွယ်ရေးဆိုင်ရာမဟာမိတ်အဖွဲ့ကာဗီပါဝင်နိုင်ငံတကာ COVID ကာကွယ်ဆေးဖြန့်ကျက်ရရှိရေးအဖွဲ့တွေပါဝင်ပြီးဒီအစီအစဉ်ဟာဝင်ငွေနည်းနဲ့ဝင်ငွေအလဲလက်ရှိတဲ့ဖွံ့ဖြိုးဆဲနိုင်ငံ62နိုင်ငံအနေနဲ့ COVID-19 ရောဂါကာကွယ်ဆေးကိုအခြားချမ်းသာတဲ့နိုင်ငံတွေနီးတူမျှတစွာရရှိစေဖို့စီမံထားတာပါ။ကျွန်မတို့ဖူးဦးနေပါ။